ကျွန်တော်တို့အစိုးရအနေနဲ့နိုင်ငံရေးစီပွားရေးလူမျိုးရေးပြည်ပြောင်းလဲမှုတွေကိုမဖိမ့်မတုံလှုပ်ဆောင်နေကြပါပဲ။ညွန်နဲ့မှထားခဲ့တဲ့အခက်အခဲတချို့လဲပေါ်ပေါက်ခဲ့ပါတယ်။ဥမာဖြင့်ရခိုင်ပြည်နယ်မှာပေါ်ပေါက်ခဲ့တဲ့ကိစ္စဖြစ်ပါတယ်။ဒီကိစ္စနဲ့ဆက်လင်းလို့ပထမဆုံးပြုံးလိုတဲ့အချက်ကတော့ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာနေထိုင်ကြတဲ့ပြည်သူအလုံးလူမျိုးမျိုးဘာသာမျိုးချမ်းမခွဲပဲငင်းငင်းချမ်းချမ်းနဲ့လုံလုံချုံချုံနေထိုင်နိုင်တဲ့အခွင့်အရေးရှိတယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။